တာဂရဆက်မှုနယ်မြေရှိစိုက်ရုံတွေမှာပြပပညာရှင်တွေနဲ့ပူးပေါင်းကဟန်ဂေရီနိုင်ငံမှာမိုဒူလိုနီးပညာနဲ့လျှက်စစ်ဘတ်စကားတွေကိုပြည်တွင်းမှာတက်ဆင်ထုတ်လုပ်မယ်လို့ဆက်မှုဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးခင်မောင်ချိုကစက်တင်ဘာလ6ရက်နေ့ကပြောပါရယ်စက်တင်ဘာလ3ရက်နေ့ကဇင်ပါရဲ့ပြည်အောင်စုလွှတ်တော်မှာလွှတ်တော်ကိုယ်စားလှယ်တအူးကလာမယ့်ဘဏ္ဍာနှစ်အတွက်ဘတ်ဂျက်လုပ်ငန်းစီမံကိန်းတွေအကြောင်းဆွေးနွေးစဉ်2019-2018ဘဏ္ဍာနှစ်မှာလွှတ်တော်ကယာယီရဆိုင်ထားတဲ့ဆက်မှုဝင်ကြီးဌာနအောက်ရှိစက်ရုံ24ရုံနဲ့ပတ်သက်လို့ဆွေးနွေးမှုအပေါ်မှာပြန်လည်ရှင်းလင်းရမှာထည့်သွင်းပြောကြားတာဖြစ်ပါရယ်အဲ့ဒီရဆိုင်ထားတဲ့စက်ရုံ24ရုံကိုအစိုးရအဖွဲ့ရဲ့လမ်းညွှန်ချက်တွေနဲ့အညီ Public Private Partnership PPP စနစ်နဲ့နိုင်ငံတော်အတွက်အကျိုးရှိအောင်စီစဉ်ဆောင်ရွက်သွားမှာဖြစ်ပြီးရဆဲထားတဲ့စက်ရုံတွေအနက်မှာတာဂရဆက်မှုနယ်မြေရှိစက်ရုံတွေမှာပြပပညာရှင်တွေနဲ့ပူးပေါင်းကဟန်ဂေရီနိုင်ငံမှာမိုဒူလိုနီးပညာနဲ့လျှက်စစ်ဘတ်စကားတွေကိုပြည်တွင်းမှာတက်ဆင်ထုတ်လုပ်မယ်လို့ဦးခင်မောင်ချိုကပြောပါရယ်အာဂျာဆောင်နေမြေရှိစက်ရုံများမှာ electric bus များဖြင့်တက်ဆင်ပြီးတက်ဆင်မော်တာများကိုထုတ်လုပ်နိုင်ရန်ပြပပညာရှင်များပူးပေါင်းပြီးဟန်ဂရီနိုင်ငံမှာမိုဒူလိုနီးပညာဖြင့်ပေါင်းခြင်းတိကျစေသောအဖွဲ့ဝင်ထုတ်လုပ်မှုလုံးဝမရှိတဲ့ဈေးကွက်ဝင်တက်ဆင်ဘတ်စကားများကိုဥရောပနီးပညာဖြင့်ပြည်တွင်း၌တက်ဆင်ထုတ်လုပ်ကပြည်တွင်းသာမကပြပနိုင်ငံများသို့ပါပြင်ဖို့ရောင်းချဝန်လည်လို့မှာဖြစ်ပါတယ်တက်ဆင်ဘတ်စကားများကိုဥပဒေချင်းဖြင့်ကာဗွန်ထုတ်လုပ်မှုလုံးဝမရှိခြင်းနဲ့သဘောပေါင်းခြင်းတန်းခြင်းကကာဗွန်ထက်တဲ့ရရှိမှုဖြစ်ပြီးတက်မီတာသာမကဝိုင်းတော့ပါများစွာတွေ့ရှိကြမှာဖြစ်ပါတယ်။ဆက်လက်ပြီး electric bus တွေရဲ့ battery တွေကိုခြာကျင်ပြုလုပ်နိုင်ဖို့အတွက်လိုအပ်တဲ့ဆိုလာနဲ့အခြားနည်းပညာသုံးခြာကျင် station တွေကိုလည်းရန်ကုန်နဲ့အဝေးပြေးလမ်းတွေမှာတည်ဆောက်သွားနိုင်ရေးကိုလည်းစီမံဆောင်ရွက်လျက်ရှိတယ်လို့ဥက္ကဋ္ဌမောင်ချိုကပြောပါတယ်။ဒါအပြင်ရဆိုင်ထားတဲ့စက်ရုံ24ရုံကိုမူဝါဒခွင့်ပြုချက်နဲ့အညီပြည်ရင်းပြည်ပရင်းနှီးမြှုပ်နှံသူတွေနဲ့ပူးပေါင်းဆောင်ရွက်နိုင်ဖို့စက်ရုံတွေကိုအသေးစိတ်လေ့လာပြီးလိုအပ်တဲ့အစီအမံတွေစီစစ်တင်ပြစေတာ feasibility study ပြုလုပ်တာအမှန်တကယ်လုပ်ငန်းဆောင်ရွက်နိုင်မဲ့ကုမ္ပဏီတွေကိုအဖွဲ့ပမာဏရွေးချယ်တာအစ်စ်မီစက်မှုထုတ်ကုန်တွေကိုဈေးကွက်ဝင်ထုတ်လုပ်နိုင်မဲ့ပြည်ရင်းပြည်ပကုမ္ပဏီတွေနဲ့အကြို agreement of discussion တွေရယူပြီးနိုင်ငံတော်ရဲ့မူဝါဒနဲ့အညီပူးပေါင်းထုတ်လုပ်နိုင်မှုအတွက်ဆောင်ရွက်ထားပြီးဖြစ်တယ်လို့လည်းဦးခင်မောင်ချိုကဆက်လက်ပြောပါရယ်Thank you.